ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ပရိသတ်တွေမသိကြသေးတဲ့မြမအိုက်တော့ကအက်စတာလေးရဲ့ရင်နာတရားဘဝဆက်ကြောင်းပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့ဟေးချူလုံးတို့ဟေးချူသူတယောက်ဖြစ်နာမည်ကျော်ကြားခဲ့တဲ့အိုက်ရောမာလီအက်စတာတယောက်မင်းညားကလည်းအဆွေးသင်းလေးနဲ့အကောင်းဆုံးဖြောပြခဲ့ပါတယ်အက်စတာလေးရဲ့မျက်ရည်ချူခြင်းမဟုတ်တဲ့ရင်နာတရားဘဝဆက်ကြောင်းကို
ကျင်းပကြီးကငယ်ငယ်မင်းများတွေမူမိသားစုကလည်းတိတ်ချေကြတာချင်းမိနေမှာနေတော့အတူသွားအတူစားဆိုင်ကယ်အစုပ်ကြီးနဲ့ပြင်ထွက်ရင်လူ600ဆိုင်ကယ်နဲ့မဆန့်လို့နှစ်ခါခွဲတည်ရတာအက်စတာကငယ်ငယ်လေးတွေကတချင်းဆိုရတာကိုယူသွခဲ့တာဖခင်ကြောင့်ကအစားချင်းတိုင်းသားတွေပြိုင်ပွဲအလေဗမာတန်ဆိုကာယီဒီအစုံထူးချွန်စုရခဲ့တာကြီးပဲသူ့ရဲ့ချင်းကိုတည်လို့အတင်းတော်ရဲ့အစီအစဉ်နဲ့ အခြေတိုင်းရောအနောက်တိုင်းမှာမကျန်နိုင်ငံတကာဖျားရှင်ရဲ့ဂုဏ်ပြုတော်ကိုချီးမွမ်းဖျော်ပေးခဲ့ဘူးတယ်။အက်စတာလေးဟာတက္ကသိုလ်တက်ရတော့ရန်ကုန်မှာအဆောင်နေရတယ်။သာသမီတွေကိုပညာတတ်ဖြစ်စေလို့တဲ့ဖခင်ကလည်းမိသားစုနဲ့ခွဲခွာပြီးတိုင်းနှမမှာအလုပ်ထွက်လို့ရတယ်။အရင်ကမခွဲတဲ့အတူနေခဲ့ကြတဲ့မိသားစုတွေဟာပညာရေးစီးပွားရေးအခြေအနေတွေကြောင့်တကွဲတပြားစီပေါ့ဗျာ။အဲ့ဒီအချိန်မှ
ဒီလိုမျိုးအခက်အခဲတွေကိုပြန်ပြီးတော့ဆက်ဆံရတာလေအဆင်မပြေဖြစ်ခဲ့ရတယ်ပြောရရင်ယောက်ျားကြီးတမ်းမဲ့ဇနအောင်လှုပ်ဆက်ခင်ပြီးကွင်းဖန်နေကြတဲ့ခေကြီးမှာမင်းကလေးတယောက်ကဘဝအဆင်မပြေတာရင်ဖွင့်ပြတာကိုမျက်ရည်ကျူတယ်လို့သမုတ်ကြတာအံ့ဩပို့တော့ကောင်းသေးတယ်ဗျာလူတိုင်းမှာအခက်အခဲဆိုတာကိုယ်စီရှိကြတယ်လို့မျှော်လင့်ချက်ကိုယ်စီလည်းရှိကြတာပါပဲ မိသားစုရဲ့အခြေကလွယ်ရင်အရာရာမချောမွေးခဲ့တဲ့အက်စတာလေးမှလည်းမိသားစုနဲ့ဘဝမျှော်လင့်ချက်ကြီးကြီးမားမားရှိမှာပါပဲခုမြမာရီတော်ဝင်ပြန်ရတာကလည်းနောက်ဆုံးကောင်းရိုးမြင်လေးမဟုတ်ပေမဲ့အက်စတာအတွက်အိမ်မက်အကြီးကြီးကိုအကောင်အထည်ဖော်ဖို့ဂေတကားကြီးတစ်ခုဖြစ်ချင်းဖြစ်နေမှာပဲအက်စတာလေးဟာဂီတနဲ့ပတ်သက်ရင်ငိုလေကြီးလေဝမ်းလဲလွယ်တယ်ဒါပေမဲ့ပြိုင်ပွဲဝင်နေတဲ့ကာလပတ်
ဒီနေ့ကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်